အားလုံးမင်္ဂလာပါ Grand Hang က online training ရနေကြိုဆိုပါတယ်အခုကျွန်တော်တင်ပြမှာတော့ Bluetooth အသုံးပြုပြီးတော့ဖုန်းကနေမီးလိုင်းအဖွင့်ပိတ်လောက်တာရဲ့ IR remote ကိုအသုံးပြီးတော့အဖွင့်ပိတ်လောက်တာရဲ့ပြီးတော့ရိုးရိုးခလုတ်ကိုအသုံးပြီးတော့အဖွင့်ပိတ်လောက်တာအဲ့အသုံးကိုကျွန်တော်တို့ဒီလိုထဲမှာထည့်သွင်းရေးသွင်းထားတဲ့ program လေးကိုစမ်းပြပါဖြစ်ပါတယ်အခုလက်ရှိကျွန်တော်တို့ဖုန်းနဲ့အရင်စမ်းပြပါမယ်ဒါတော့ကျွန်တော် IR remote လေးနဲ့ဆက်ပြရဖြစ်ပါတယ်။ဒါတော့ရိုးချင်းနဲ့ရိုးရိုးခလုတ်နဲ့အသုံးပြုပြီးတော့ဖွင့်ပေးထုတ်ရဖြစ်ပါတယ်။ဒါကိုကျွန်တော်တို့အားလုံးကိုကျေးဇူးတင်ပါတယ်